automotive basic level 1 online training ကနေပြီးတော့ကျူးစွာလိုက်ပါတယ်ကျွန်တော်ခုရှင်းပြမယ့်အကြောင်းအရာလေးကတော့ engine ရဲ့ intention exhaust system နဲ့ပတ်သက်တဲ့ exhaust system ကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် exhaust system ကိုရှင်းပြရင်းနဲ့ဒီ engine တစ်လုံးမှာဒီ exhaust system ပေါ့နော်ဘယ်လိုအလုပ်လုပ်နေလဲဆိုတဲ့အစားဆုံးကိုလည်းရှင်းပြပေးချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ exhaust system မှာဘာတွေပါလာလဲဆိုတဲ့ဟာလေးချက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော် exhaust system မှာဆိုလို့ရှိရင်exhaust manifold ပါမယ်ပင် exhaust pipe ပါမယ်ပေါ့နော် exhaust pipe ကနေပြီးတော့ထွက်လာတဲ့အချိန်မှာဒီနောက်ပိုင်း EFI ကားတွေမှာဘာပါလာလဲဆိုတော့ oxygen sensor ပါလာမယ် oxygen sensor ကအရင်ဒီမပါခင်တော့တော့ oxygen sensor ကလုံးဝမပါပေမဲ့ EFI ဒီစနစ်ကိုပြောင်းတဲ့အချိန်မှာ oxygen sensor ကတစ်လုံးပါမယ်အဲနောက်ပိုင်းမှာနှလုံးပါလာမယ်အဲ့ဒီမှာမှနောက် model မြင်လာတဲ့အချိန်မှာဘာပါလာလဲဆိုတော့ oxygen sensor အစား air flow sensor ဆိုပြီးတော့ပါလာပါတယ်အဲ့တော့ကျွန်တော်တို့ကရှေ့မှာပါတဲ့ဒီ sensor ကို air flow sensor လို့ခေါ်ပြီးတော့နောက်မှာပါတဲ့ sensor ကို oxygen sensor လို့ခေါ်ပါတယ်အဲ့တော့မမများကားတွေမှာတော့ air flow sensor ရဲ့ oxygen sensor ရဲ့ဆိုပြီးတော့ပါလာပါပြီအဲဒီပုံမှာတော့ primary heat oxygen sensor ဆိုပြီးတော့ရေးထားပါတယ် O2 sensor လို့လည်းခေါ်တယ် oxygen sensor လို့လည်းခေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့က oxygen sensor ကဒီမှာဆိုရင်တော့နှလုံးပေါ့နော်အဲ့ဒီမှာ now exhaust pipe ရှိမယ်အဲ့ဒီမှာဘာပါလာမလဲဆိုတော့ muffler ဆိုပြီးပါမယ်ပြီးရင် exhaust pipe tip လို့ပြီးတော့ကျွန်တော်ဒီ diffuser ပေါ့နော်ဒီအတန်းကိုဒီချော့ချပြီးတဲ့ဟာထဲမှာလည်းသူလည်းပါပါတယ်အဲ့တော့ exhaust ကိုကောင်းကောင်းထွက်ပြီးတော့အတန်းချော့ချပြီးတဲ့အပိုင်းမှာလည်းသူလည်းပါပါတယ်အဲ့တော့ဒါကတော့ကားတစ်စီးလုံးမှာဖွဲ့စည်းထားတဲ့ exhaust system ကိုရှင်းပြထားတာဖြစ်ပါတယ်အဲ့တော့ကျွန်တော် exhaust pipe ကိုခွဲခြမ်းဆိတ်ခါလိုက်တဲ့အခါမှာ exhaust flange ပေါ့နော်ဒါတော့ exhaust manifold နဲ့တွဲတဲ့ exhaust flange ရှိမယ်ပြီးလို့ရှိရင် oxygen sensorcatalytic converter ပေါ့နော်သူ့ကို3 way catalytic converter လို့လည်းသုံးပါတယ်ဘာဖြစ်လဲဆိုတော့ဒီဟိုပါပေါ့နော်သူကအဓိကတော့3မျိုးကိုသူကတန့်စင်ပြီးတယ်ပေါ့နော် COH CNOH ကို CO2 H2N2 ဖြစ်ပြောင်းမိတာဖြစ်တဲ့အတွက်သူ့ကို catalytic converter 3 way catalytic converter အဖြစ်သူခေါ်ပါတယ်ပြီးလို့ရှိရင်နောက်ပေါ့နော်တချို့ရဲ့ဟာမှာ air injection tube တို့ပါတို့ဒါတွေတော့ပါလာတယ်ဒါဒီဇယ်ကားတွေမှာဆိုလို့ရှိရင်ထဲထဲကိုကျွန်တော်ကစီအရေးတမျိုးဖြန်းမိတယ်ပေါ့နော်ဒါတော့နီးပညာအမြင်ပိုင်းကမှကျွန်တော်ရှင်းပြပြပါမယ်ဖြန်းမိပြီးတော့ exhaust pipe ထဲမှာရှိနေတဲ့အပြည့်အဝမလောင်ကျွမ်းတဲ့ gas တွေကိုလောင်ကျွမ်းအောင်လုပ်ပေးပြီးတော့တန်းစင်တဲ့ gas ဖြည့်သွားထုတ်ပေးတဲ့စနစ်ဖြစ်ပါတယ်အဲ့မှာကျွန်တော်တို့က exhaust pipe မှာပါပါလာရဲဆိုတော့ exhaust mounting လို့ခေါ်တဲ့ exhaust hanger ဆိုတော့က exhaust mounting ပေါ့နော်အဲ့တော့ exhaust pipe မှာကျွန်တော်တို့က exhaust က body နဲ့ထိလို့မရအောင်မရတဲ့အတွက်ကိုသူက exhaust pipe မှာသူကပါပါလာလဲဆိုတော့သူ့မှာဒီ rubber boot တွေပါလာမယ်ပေါ့နော် rubber တွေနဲ့ mounting တွေပါလာမယ်အဲ့တော့ပါလာပြီးတော့သူကဒီ body နဲ့ဒါတိုင်းမထိအောင်လုပ်ပေးထားတယ်အဲ့ဒီမှာဘာထပ်ပါလာမယ်ဆိုတော့ muffler ဆိုပြီးတော့ရှိမယ်ပေါ့နော် muffler မှာလည်းဒီသူက exhaust ထွက်မယ်လို့ရှိရင်အကန့်အကန့်နေခွဲထားပြီးတော့ဒီလေကိုပေါ့နော်ဒီ exhaust gas တွေကိုကိုယ်ကောက်ပြီးတော့စီးဆင်းစေတယ်ဘာကြောင့်အဲ့လိုစီးဆင်းစေလဲဆိုတော့ဥမာကျွန်တော်တို့ကအတန်ဟိုပေါ့နော်ဒီဒါတိုက်ပြောတာ ਨੇ ရှေ့မှာကာဘာတစ်ခုထားထားတာ ਨੇ ဆိုရင်ကာဘာထားထားတဲ့ဟာကကြတော့သူကအတန်တိုးသွားတယ်တဲပြောတယ်ဆိုလို့ရှိရင်တဲဆိုရင်အတန်ပူပြီးတော့ထွက်တယ်အဲ့လိုစနစ်ကိုသုံးပြီးတော့ muffler ထဲမှာ exhaust pipe exhaust gas ထဲမှာပါတဲ့အတန်ကိုလည်းရှော့ချသလို muffler ကအလုံးကြီးဖြစ်တဲ့အတွက်သူကအပြင်ကလေကြောင့် exhaust gas တွေကလည်းအေးသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့လှုပ်လှုပ်ပြီးနေတယ်အဲ့ရနေပြီးတော့ထွက်လာတဲ့အချိန်မှာမရှိမလဲဆိုတော့ဒီမှာဒီအတန်ချော့ချပြီးတဲ့ပစ္စည်းလေးတခုပေါ့နော်သူ့ကို diffuser လို့လည်းခေါ်သလို resonator လို့လည်းခေါ်ပါတယ် resonator ဆိုတာဒါအတန်ပေါ့နော်အတန်ရဲ့တချို့တော့ဘက်ကိုချော့ချပြီးတဲ့ဟာလေးဖြစ်ပါတယ်အဲ့မှာဒါကတော့လမ်းမှာဒီ exhaust pipe တခုလုံးကိုပေါ့နော်ချုပ်တာတဲ့ဒီ hanger ဆိုတာကတော့ exhaust ရဲ့ mounting တွေကိုပြောတာဖြစ်ပါတယ်အဲ့တော့ဒါတော့ exhaust pipe ထဲမှာပါနေတဲ့ပစ္စည်းတွေရဲ့ပြီးရင်သူ့ရဲ့ရေချက်တွေပေါ့နော်အဲ့တော့ exhaust manifold exhaust manifold ဆိုတာနဲ့သူက move တဲ့ပို combustion gas do တဲ့ exhaust pipe ဆိုတော့ကျွန်တော်တို့ကဒီ exhaust gas တွေကို exhaust pipe ထဲကိုသူကစုပေးတဲ့ပစ္စည်းတခုပေါ့နော်သူကအဲ့ဒီ sensor hat ကနေထွက်လာမယ်ထွက်လာတဲ့ exhaust gas တွေကိုသူကတနေရာထဲမှာစုပေးတယ်ပေါ့ပြီးရင် catalytic converter သူကကြတော့ lower the emission of the vehicle so that the air from the exhaust is less populate so သူကဒီ emission gas လို့ခေါ်တဲ့ဒီအန္တရာယ်ပြုစေနိုင်တဲ့ gap တွေကိုသူကတက်နိုင်တဲ့များရှော့ချပေးတဲ့ပစ္စည်းဖြစ်တယ်ပေါ့နော်ပြီးmedium pipe ပေါ့နော်အလင်မှာရှိတဲ့ pipe တွေကတော့သူကဒီပေါ့နော် hold the resonator ဆိုတော့တကယ်တမ်းတော့သူက pipe တွေက exhaust လေးတည်ပေးသလိုသူကအဲ့ဒီ exhaust pipe ထဲမှာလည်းအဲ့ဒီ
ไปก็เผาะรู้ยาเนี่ยติชูไปไปดีอ่ะเนเน่ลิเข้าท่าเลยပြောจินน่ะတော့ तू อ่ะအတန်ကိုသူအိဇောပိုက်ထဲမှာလဲနည်းနည်းရှော့ချပြီးတယ်ဗောနော်အကွေကောက်လုတ်ပြီးခြင်းအပြင်အိဇောဘေးမှာထွက်လာတဲ့ဒီအတန်ကနည်းနည်းလေးယုံသွားတယ်ဗောနော်နောက် resonizer ဆိုတာက media piping connector resonizer and a muffler at the rear of the breaker first aid in quiet in the engine ဗောနော်အဲ့တော့ तू อ่ะဒီ resonizer resonator ဆိုတာကတော့ तू อ่ะဒီတချို့ဟာကမာဖလာရဲ့ရှိမှတက်တယ်တချို့ကမာဖလာရဲ့နောက်မှတက်တယ်ပေါ့နော်အဲ့တော့မာဖလာရဲ့ရှိမှတက်ပြီးတယ်မာဖလာရဲ့နောက်မှတက်ပြီးတော့သူကအဓိကတော့သူကဒီ engine ရဲ့အတန်လေးကိုတိုးတော့လုပ်ပြီးတယ်ပေါ့နော်တိုးတော့ဆိုတာအတန်ကိုချော့ချပြီးတယ်နောက်မာဖလာကတော့ quiet or muffler the engine ဆိုတော့သူကဒီ engine ရဲ့အတန်ကိုလည်းချော့ချပြီးတယ်ကျွန်တော်ခုနပြောပြခဲ့တဲ့အပူချိန်ကိုလည်းချော့ချပြီးတယ်ပေါ့နော် exhaust gate ရဲ့အပူချိန်ကိုလည်းချော့ချပြီးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ exhaust system ဘယ်လိုလုပ်လဲဆိုတာကိုဗီဒီယိုဖိုင်လေးနဲ့ကျဲကြည့်ကြည့်အောင်အဲ့တော့အဲ့ဒီမှာသူ့ရဲ့အစိပ်ပိုင်းနေနံပါတ်တွေကိုလည်းဒါရှင်းပြထားတာဖြစ်တဲ့အတွက်အစိပ်ပိုင်းနံပါတ်တွေကတော့ထပ်ပြီးတော့မရှင်းပြတော့ပါဘူးအဲ့တော့ကျွန်တော်တို့ဒီ force stroke function ထဲမှာပါတဲ့ဒီ intake compression power exhaust ပေါ့နော်အဲ့ဒီ compression power exhaust stroke မှာသူက exhaust gas တွေကိုသူက exhaust pipe ထဲကိုထည့်ပြီးတယ်ပေါ့နော်အဲ့တော့ exhaust gas တွေကို exhaust pipe ထဲကိုထည့်ပေးပြီးတော့အဲ့ဒီမှာမလုပ်ပြီးလဲဆိုတော့ exhaust manifold ကနေ exhaust တွေကိုစုမယ် exhaust pipe ထဲကနေပြီးတော့သူကဒီလမ်းသူ့လဲလမ်းကြောင်းလေးကိုပို့ပြီးတယ်အဲ့ဒီမှာကျွန်တော်တို့ကဒီမှာဆန်ဆာတစ်လုံးပါမယ်ဒါ catalytic converter ပါနော်အဲ့ဒီမှာသူကဒီ exhaust ဒီပေါ့နော် exhaust gas ထဲမှာပါလာတဲ့ NOH တွေ CO တွေ HC တွေပေါ့နော် COH NOH တွေကိုသူကထဲထဲမှာရှိနေတဲ့ oxygen တွေနဲ့သူကဓာတုတပြည့်မှုတွေဖြစ်ပြီးတော့ဘာလို့ပေးလဲဆိုတော့ COH NOH CO2 H2O N2 ဖြစ်သူကပြောင်းမိတယ်ပေါ့နော်အဲ့တော့ဒါကတော့သူရဲ့ဒီဝင်လာတဲ့ exhaust gas ထဲမှာပါတဲ့အရာတွေကိုဓာတ်တမျိုးဖြစ်တဲ့ဖြစ်စဉ်လေးကိုသူကရှင်းပြပေးတာဖြစ်ပါတယ်။တူရာစုပြီးတော့ထွက်တော့သူကဓာတ်တပြည့်မှုတွေပြုလုပ်ပေးတာဖြစ်ပါတယ်။ဒါတော့ဒီဘောနော catalytic converter ထဲမှာလုံးလုံးနေတဲ့ပုံစံလေးကိုရှင်းပြထားတာဖြစ်ပါတယ်။အဲ့တော့သူက catalytic converter ထဲမှာချိုးဟာတော့တစ်ပိုင်းနေပေါ့နော်ချိုးဟာဆိုတော့နှစ်ပိုင်းပါတယ်ပေါ့နော် catalytic converter ကြောက်စကားလို့လည်းတချို့ကခေါ်ကြသလိုချိုးဟာကြောက်လည်းဒီပြောင်းအောင်လို့လည်းခေါ်ကြပါတယ်ဘာလို့ဆိုတော့သူကဒီပုံစံကအဲ့ဒီပြောင်းအောင်ပုံစံမျိုးဖြစ်နေတဲ့အတွက်ပြောင်းအောင်လို့လည်းခေါ်ပါတယ်အဲအများဆုံးအဖြစ်တော့ကြောက်စကားလို့ပဲအများဆုံးခေါ်ကြပါတယ်စာအနေနဲ့ရတော့ catalytic converter ပေါ့နော်အဲ့တော့ဒါကတော့ဓာတုတပြည့်မှုတွေဖြစ်နေတဲ့အခြေအနေလေးကိုရှင်းပြပေးတာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ကထွက်လာတဲ့ဒီ CO2 H2O N2 တွေပေါ့နော်အဲ့အဲ့ဒါတွေအနေနဲ့ထွက်လာတယ်ထွက်လာပြီးတော့ exhaust pipe ထဲကနေပြီးတော့သူကဘယ်ကိုရောက်လဲဆိုတော့အထဲမှာ wave ဒီ sound wave လို့ခေါ်တဲ့အသံလိုင်းတွေပါလာတယ်ဘာလို့ဆိုတော့ exhaust engine ထဲကနေပြီးတော့ exhaust ညှစ်ထုတ်လိုက်တာဖြစ်တဲ့အတွက်အသံလိုင်းတွေမှာပါလာပြီးတော့အဲ့ဒီမှာသူကဘာဖြစ်လဲဆိုတော့ muffler ကိုရောက်တယ်ပေါ့နော်အဲ့တော့ muffler ကိုရောက်တဲ့အချိန်မှာ muffler ကထဲထဲမှာအိဇောကိုအကန့်အကန့်အနေနဲ့သူကလုပ်ပေးထားတယ်အကန့်နေပေါ့နော်အဲ့လိုအကန့်အနေနဲ့ထားပြီးတော့သူကညီအိဇောကဲစီကိုသူကထဲထဲမှာပါတဲ့အတန်တွေကိုချော့ချပြီးတယ်ပေါ့နော်အဲ့ဒီမှာအိဇောကဲစီကဒီအပေါက်တရားနေပေါ့နော်သူကဘယ်ထိထွက်လာမလဲဆိုတော့သူရဲ့ drain နေရာနေပြီးတော့အပိုက်ဒီအပေါက်လေးတွေရာနေပြီးတော့အိဇောကဲစီကထွက်မယ်ပြီးလို့ရှိရင်ကွေ့မယ်ပေါ့နော်ကွေ့ပတ်ပြီးတော့သူကသွားနေတာဖြစ်တဲ့အတွက်အဲ့ဒီမှာအတန်အနေနဲ့လည်းပြောသွားတယ်အဲ့တော့ဒီနေရာမှာပေါက်လေးဖောက်ထားပြီးတော့အိဇောကက်စီကိုထုတ်စီတယ်အဲ့တော့အဲ့လိုပုံစံမျိုးအကန့်အကန့်နေခွဲထားမယ်ပြီးလို့ရှိရင်ဒီအိဇောကက်စီကိုသူကအဲဒီတလန်းနေရာနေထွက်တလန်းနေရာပြန်ထုတ်အဲ့လိုပုံစံမျိုးနဲ့သူကဒီအတန်တွေကိုချော့ချပြီးနေတာဖြစ်ပါတယ်ဒီကနေပြီးတော့အိဇောကက်တွေကထွက်လာမယ်ဒီထဲကိုပြန်ဝင်လာမယ်ပြီးရင်ဒီကနေမှသူကပတ်ပြီးတော့အိဇောကအပြင်ကိုထွက်မယ်ပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့သူကဒီအိဇောပိုက်ရဲ့အကန့်နေအကန့်နေထဲမှာသူကအတန်တွေကိုချော့ချပြီးထားတာဖြစ်ပါတယ်အဲ့
တော့အတန်ချော့ချရင်းနဲ့ဒီထဲမှာအီဇော့ကဲစီကအတန်ခြေတဲ့စနစ်ပုံစံမျိုးပေါ့နော်ဒီကနေပြီးတော့ဒီနေရာမှာပိတ်ထားဖြစ်တဲ့အတွက်ဒီဘက်ကပြန်လာတဲ့အတန်နဲ့ဓာတ်နဲ့သွားကြည်ဝေါလုပ်ပြီးတဲ့သဘောပေါ့နော်အဲ့မှာတော့မာဖလာအကြီးဖြစ်တဲ့အတွက်အဲ့ထဲမှာအပူချိန်တွေကိုပါတစ်ခါလေးချော့ချတယ်ဘယ်လိုချော့ချလဲဆိုတော့အပူချိန်ကသူကအပြင်မှာကျွန်တော်ကလေဒူးရှိတယ်အဲ့ဒီလေဒူးထဲမှာရှိနေတဲ့ဒီဟွာပေါ့နော်ဟွာတွေနဲ့ဒီအောက်ဆီဂျင်တွေနဲ့အောက်ဆီဂျင်ရဲ့အေးဓာတ်တွေနဲ့သူကအဲ့ဒီမာဖလာကိုအေးခံလိုက်တယ်အဲ့တော့ဒါဆိုမာဖလာထဲမှာရှိနေတဲ့အေဂျော့ကက်ဒီကအေးသွားတယ်အဲ့တော့အေးသွားပြီးတော့မှသူကဘယ်လိုသွားလဲဆိုတော့အပြင်ကိုထွက်သွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးနဲ့သူကအဲ့လိုလုပ်ပြီးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အတန်တော့မာဖလာတွေကထွက်တဲ့အချိန်မှာအတန်တော့ပါသေးတယ်အဲ့ဒီမှာမှကျွန်တော်တို့ကအဲ့ဒီအတန်ကိုအေဂျော့ပိုက်တွေကိုကွေးပြီးတော့ဒီမှာအတန်တွေကိုထပ်လျှော့ချတယ်နောက်ဆုံးဒီ diffuser လို့ခေါ်တဲ့ဒီresonator လေးကနေပြီးတော့အတန်ထုတ်ပေးတဲ့အချိန်မှာအေဂျော့ပိုက်ကသူကအထဲထဲမှာရှိတဲ့အတန်တွေကက်ရှည်အပူချိန်တွေကတော်တော်လေးကိုယော့ကျသွားတယ်ပေါ့နော်အဲ့လိုမျိုးပဲနဲ့ director ထုတ်မယ်ဆိုလို့ရှိရင်အတန်ကစူညံပေါ်လို့ရိုက်ပြီးတော့ထွက်သွားမှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော်တို့ကဒီအေဂျော့ system မှာတဆင်ချင်းပေါ့နော်ဒီ short ချပေးနေတာဖြစ်ပါတယ်ချက်ထပ်ပြီးတော့ muffler နဲ့ပတ်သက်တဲ့အပိုင်းလေးကိုထပ်ပြီးတော့လေလာကြည့်ကြအောင်အဲ့တော့ဒါလေးကတော့ muffler ပါအဲ့တော့ကျွန်တော်တို့ muffler ကဒီပေါ့နော်ဒီမှာဒါကုဏတော့ဒီဒီဒီသင်ကန်းစာမှာရှင်းပြခဲ့ပြီးသွားပါပြီအဲ့တော့မာဖလာကျွန်တော်တို့ကဒီသူ့ရဲ့လမ်းကြောင်းနေနေပေါ့နော်အတန်ဒီကိုမျိုးစုံပေါ့နော်ချော့ချနိုင်အောင်လုပ်ပြီးတဲ့အရာဖြစ်ပါတယ်ဒါကတော့ကားရဲ့ bike ထဲမှာအောက်ခြေမှာပေါ့နော်မာဖလာဘလိုဘယ်နေရာမှာတက်ထားလဲဆိုတာလေးကိုရှင်းပြထားတာဖြစ်ပါတယ်အဲ့ဒီလိုပုံစံမျိုးပေါ့နော်အေဇော့ bike ထဲမှာဒီမာဖလာထဲမှာဒီလမ်းကြောင်းတွေကကွေ့ပတ်ပြီးသွားနေရတာဖြစ်တဲ့အတွက်သူကအတန်ကိုချော့ချပြီးနေတာဖြစ်ပါတယ်ဒါတော့ exhaust system နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုရှင်းပြပေးတာဖြစ်ပါတယ်ခင်ဗျာ။အားကြောင့်မို့ကျွန်တော်တို့ကဒီ exhaust system ပေါ့နော်။ဒီ Indian exhaust system မှာပါတဲ့ exhaust system ရဲ့ဘယ်ပိုင်းတွေကတော့ဘာတွေကိုတာဝန်ယူထားလဲ၊ဘာစိတ်ပိုင်းတွေပါလဲဆိုတဲ့ဟာတွေကိုအကုန်လုံးရှင်းပြပေးထားတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။